အမျိုးသားတွေတရားဝင်ပြည်ပခွက်ခွာလုံလောက်ခွင့်ပေးလိုက်ပြီလို့သိရပါဗျ2024မေလ2ရက်နေ့ကစပြီးတရားဝင်အနေနဲ့အမျိုးသားတွေပြည်ပထွက်ခွာလုံလောက်ခွင့်ပေးလိုက်ပြီလို့ပြည်ပလုပ်ငန်းရှာဖွေရေးအေဂျင်စီတွေနဲ့အလုံမောင်းဝန်ကြီးဌာနကပြောတဲ့သတင်းညာသိရပါတယ်ဒီသတင်းကို BBC ကဖော်ပြတာပါလုံမောင်းဝန်ကြီးဌာနကလုံလောက်အေဂျင်စီတွေဘက်ကိုပြန်လည်ဖြေကြားချက်အရာဆိုရင် AP 30အနေဖြင့်ပြည်ပနိုင်ငံတွေမှာလုံလောက်ခွင့်ရှောက်ထားဆောင်ရွက်ပြီးထားသူတွေကိုတော့ဆက်ပြီးခွင့်ပြုမှာဖြစ်ပါတယ်ဒါပေမဲ့မေလ၂ရက်နေ့ကစပြီးစတဲ့လျှောက်ထားမဲ့သူတွေကိုတော့ခွင့်ပြုတော့မှာမဟုတ်ဘူးလို့ဆိုပါတယ်။ယောက်ျားလေးတွေအတွက်ဒီမန်းခေါ်စာအသစ်ကိုပိတ်လိုက်တာပါ။ထိုင်းမလေးရှားနဲ့စင်ကာပူတို့ဂျပန်တို့အတွက်ဒီမန်းခေါ်စာအသစ်ကိုအကုန်ပိတ်လိုက်တာပါ။အဟောင်းတင်ထားတာတွေထိရပါတယ်။ဘယ်အထိပိတ်မယ်ဆိုတော့ကိုတော့မပြောပါဘူး။ခုတော့မေလ၂ရက်နေ့ကစပိတ်လိုက်ပါတယ်လို့ပြည်ပလုပ်ငန်းရှာဖွေရေးအေဂျင်စီလုပ်တဲ့လုပ်ငန်းရှင်တွေကပြောပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေကိုတက်သွင်းပြီးနောက်ပြည်ပကိုတွားရောက်အလုံးလုံးကန်တဲ့သူတွေအများများပြားလာချိန်မှာခုလိုပိတ်လိုက်တာဖြစ်တယ်လို့ပြည်ပလုပ်ငန်းရှာဖွေရေးအေဂျင်စီတွေကပြောပြပါတယ်။အဒီလုံဆောင်ချက်ကြောင့်မလေးရှားထိုင်းဂျပန်စင်ကာပူကိုရီးယားကိုတွားရောက်အလုံးလုံးကန်ဖို့ပြင်ဆင်နေတဲ့လူငယ်တွေအတွက်အခက်အခဲဖြစ်သွားတဲ့အခြေအနေလို့ပြောရမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကလည်းပြည်ပလုပ်ငန်းအတွက်အလုံးကန်အစ်တမန်တွေကိုအလုံးသမားဝန်ကြီးဌာနကယာယီဆိုင်းငံ့ခံတာကိုလုတ်ခဲ့သေးတယ်လို့လည်းသိရပါတယ်။လက်ရှိအချိန်မှာတော့လူငယ်တွေကတော့အခက်ခဲကြက်တဲ့ကြုံနေရတယ်လို့ပြောပါတယ်လူငယ်တို့ကလည်းအလုံသမားအစ်တွေဒီမန်းခေါ်စာကိုပိတ်လိုက်တယ်ဆိုတော့ PG မဟုတ်ရင် PV နဲ့ရောထွက်လို့ရလားဒါအပြင်မဟုတ်ကြောင်းတက်မယ်ဆိုပြီးတော့အဲ့ဒီလိုမျိုးထွက်လို့ရလားဒီလိုထွက်ခွင့်ကိုလည်းပိတ်လိုက်မယ်ဆိုရင်တော့တော်တော်လေးကိုခက်ခဲတဲ့အခြေအနေရောက်သွားပြီလို့ပြောပါတယ်ဒါအပြင်ပြည်ပအလုပ်သမားတွေဆိုတဲ့အခါမှာတင်မောသားတင်မောမတက်အသေးတဲ့သူတွေကလည်းလက်ရှိမှာပါမောင်ကိုအဲ့ဒီအချိန်နဲ့ပတ်သက်ပြီးတော့တွေးပူနေတယ်လို့တင်မောသားချို့ကလည်းပြောပါလေ။လက်ရှိမှာနောက်ဆုံးရရှိတဲ့အလုပ်သမားခေါ်စာအရဂျမန်နိုင်ငံကမြန်မာလူသား1100ကျော်ခေါ်ယူထားတဲ့ခေါ်စာဖြစ်ပြီးတော့အဲ့ဒီခေါ်စာနဲ့ပတ်သက်ပြီးအရင်ကဒီမန်းတင်ထားတဲ့သူတွေကတော့ရမှာဖြစ်ပြီးတော့မေလ2ရက်နေ့ကစပြီးဒီမန်းတင်လုပ်ဝင်လူတွေကတော့ရမှာမဟုတ်ဘူးလို့သိရပါလေ။နောက်တဲ့နေ့ဘုတ်ကိုပြောပြချင်ပါလေ။တအားပေးစေုံတွေနဲ့တာဝါတိုင်းတွေဖြက်စီးခံရလို့မီးပုံမှန်မပေးနိုင်တာဆိုပြီးတော့နောက်ဆက်ကားကပြောပါတယ်ပြည်တွင်းကိုလျှက်စစ်တာအားပေးရမှာအဓိကကြတဲ့ရေအားလျှက်စစ်တာအားပေးစေုံတွေနဲ့လျှက်စစ်ဖြန့်ဖြူတဲ့တာဝါတိုင်းတွေကိုဖြက်စီးခံရတဲ့အတွက်ကြောင့်တနိုင်ငံလုံးကိုမီးပုံမှန်မပေးနိုင်ပဲလှည့်ကြပေးနေရတာလို့နောက်ဆက်ကားကပြောပါတယ်စတက်နဲ့ KNL KNU ပူးပေါင်းတက်တွေကြားတိုက်ပွဲတွေဖြစ်နေတယ်ကရားပြည်နယ်ကရင်ပြည်နယ်မှာလည်းဘလူးကြောင်းရေအားလျှက်စစ်ဆေးရုံအမှတ်1-3ဘကိုးတိုင်းကရွှေချင်းရေအားလျှက်စစ်ဆေးရုံနဲ့စကိုင်းတိုင်းကသဖန်းစစ်ဆေးရုံတွေမှာဖျက်ဆီးခံခဲ့ရတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကလည်းပြောပါတယ်။ဒါအပြင်တအားပိတော်တိုင်းနဲ့ဖောက်ခွဲဖျက်ဆီးခံရမှုအကျဉ်း90ကျော်မှာတိုင်ပေါင်း90ဒီပါဖျက်ဆီးခဲ့ပြီးလောလောဆယ်တပွဲခန့်ကိုပဲပြန်ပြင်ထားနိုင်တဲ့အခြေအနေမှာရှိပါတယ်။ပြည်တွင်းမှာအနိုင်နဲ့ချီချောင်းလျှက်စစ်မီးပြတ်တောက်နေတာတွေဟာအလွန်ပဲဆိုးဝါးလာတဲ့အခြေအနေမှာရှိနေပါတယ်။နိုင်နေချီလျက်စင်မီပြတော်တွေဟာတနည်း24နာရီဆိုရင်6နာရီလောက်ဝင်ကျင်တာလျက်စင်မီကရပြီးတော့ကျန်နိုင်20လောက်မရဘူးလို့ပြည်တွင်းမှာနေထိုင်သူတချို့ကလည်းပြောပါတယ်။စေယုံတွေကလည်းရရှိမတားတဲ့ကဘလို့မှအသုံးပြုလို့မရဘူး။ဒါ့အပြင်သဘာဝတရားပဲစေယုံက90ရာခိုင်နှုန်းလောက်ပဲထုံနိုင်တယ်။ပြောရမယ်ဆိုရင်လိုအပ်ချက်ထက်90ရာခိုင်နှုန်းလောက်ပဲထုံတယ်လို့အလဲကျမီးပြတာအချိန်ပိုင်းမီးပြတာတွေဖြစ်လာရခြင်းဖြစ်ပါတယ်လို့ဆိုပါတယ်။လက်ရှိမှာလျက်စင်တုံးဆွဲသူတွေဟာမီတာကမပေးဆောင်တဲ့လှုပ်ရှားမှုကိုအရင်ကလုပ်ပေးမယ်အခုနောက်ပိုင်းမှာတော့မီတာခသွားရောက်ပေးဆောင်မှုတွေရှိတယ်လို့သိရပါတယ်။ဘာဖြစ်လို့လဲဆိုတော့မီတာမဆောင်တဲ့နေအိမ်တွေကိုမီတာတွေတအားဖြတ်တောက်တာဖြုတ်သိမ်းတာတွေပြုလုပ်လို့ပဲဖြစ်ပါတယ်။ရေးစစ်ဌာနကတော့မီတာခမပေးတဲ့မီတာအလုံးကြီး၄သိန်းကိုတအားဖြတ်တောက်ပြီးနောက်ထပ်အလုံး၆သိန်းကိုဖြုတ်သိမ်းခဲ့တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်။မြန်မာလီတာဦးစီးချုပ်ဟာထိုင်းကိုရောင်းနေတယ်လို့သိရပါတယ်။ထိုင်းပြည်လေတဲ့ဦးစီးချုပ်ဖိကြားချက်အရကာကွယ်ရေးဦးစီးချုပ်လေဗိုလ်ချုပ်ကြီးထွန်းအောင်ဆိုတဲ့ကိုယ်စားလှယ်ဖွဲ့ဟာထိုင်းနိုင်ငံကို AP 30အနေနဲ့ကရောက်ရှိနေပါတယ်ဗိုလ်ချုပ်ကြီးထွန်းအောင်ဟာလက်ရှိမြန်မာလေတဲ့ဦးစီးချုပ်ဖြစ်ပြီးတော့ American Britain ကနေဒါနဲ့ဥရောပသမဂ္ဂတို့ရဲ့အရေးယူပိတ်ဆို့မှုတွေချမှတ်ခံထားပါတယ်ဒီခီးစဉ်တွင်မြန်မာနဲ့ထိုင်းလေတဲ့နေရာကြားချစ်ချစ်ရင်းနှီးမှုပူးပေါင်းဆောင်ရွက်မှုပုံမှန်မြင့်တင်နိုင်မှုဆွေးနွေးမယ်လို့သတင်းထုတ်ပြန်ချက်ရသိရပါတယ်ဒီနေ့ AP 30ရက်နေ့မှာထိုင်းမြန်မာနယ်စပ်များဝန်ဒီမှာဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့်လေရင်တွေကိုထိုင်းလိပိုင်နဲ့ထဲပြန်တန်းခွင့်မပြုဘူးလို့ထိုင်းဝန်ကြီးချုပ်စရီသာကပြောခဲ့ပါတယ်။ဗိုလ်ချုပ်ကြီးထွန်းအောင်ရဲ့ခီးစဉ်တွေမှာပဲထိုင်းပြည်လေတပ်ကနယ်စပ်နဲ့နယ်မြေလုံခြုံရေးအတွက်တိုက်လေအင်တွေနဲ့ကင်းလှည့်တဲ့တပ်ပုံတွေထောက်ပြန်ခဲ့ပါတယ်။ထိုင်းမှာစရီသာဆိုးရမတိုင်ခင်ပရာယုဆိုးရလက်ထက်ကထိုင်းနယ်စပ်ကတိုက်ပွဲတွေအတွင်းမြန်မာဘက်ကတိုက်လေအင်တွေထိုင်းလိပိုင်နဲ့အထိဝင်ရောက်ပြန်တန်းမှုတွေရှိပေမဲ့ထိုင်းနဲ့မြန်မာလေတပ်ကြားဆက်ဆံရေးကောင်းမွန်နေပါတယ်။လက်ရှိထိုင်းပြည်လေတပ်ဦးစီးချုပ်ရဲ့ပထမဆုံးပြည်ပခီးစဉ်ကလည်းနေပြီးတော့ဖြစ်ပြီးမနစ်ကနိုဝင်ဘာမှာဗိုလ်ချုပ်မှုကြီးမေအွန်လိုင်းနဲ့တွေ့ဆုံခဲ့ပါတယ်။နားယူတော်ပြီဖြစ်တဲ့ထိုင်းလေတပ်ဦးစီးချုပ်ဟာမနစ်ကနေပြီးတော့မှကျင်းပတဲ့အကြိမ်20မြောက်အာဆီယံလေတပ်ဦးစီးချုပ်များစီဝေးကိုတက်ရောက်ခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်။
ရခိုင်မှာသတင်းသူတွေမှာနေပြန့်နှံ့နေတာကိုစိုးရိမ်နဲ့လို့ကုလသမဂ္ဂကပြောပါတယ်မြန်မာနိုင်ငံမှာထူးသဖြင့်ရခိုင်ပြည်နယ်မြောက်ပိုင်းမှာသတင်းသူတွေမှာနေပြန့်နှံ့တာကိုစိုးရိမ်နေကြောင်းကုလထရီတီမှုကြောင့်ပြောခွင့်ရပုဂ္ဂိုလ်စတီဖန်ဒူဂျာရက်ကသတင်းစာရှင်းပွဲမှာပြောပါတယ်လက်ရှိမှာတိုက်ကိုထိလွှဲရှားလေတဲ့ဗော်ဒီယာနဲ့ရခိုင်နဲ့ရိုဟင်ဂျာအတိုင်းဝိုင်းတို့ကြားလူမျ
ကျွန်တော်အားပေးပါတယ်လို့စတီဖန်တူဂျာရက်ကပြောပါတယ်ဘလို့သတင်းသူသတင်းမရဲ့လို့ဆိုပြီးတော့ထောက်ပြပြောဆိုတာမရှိပေမဲ့လက်ရှိအချိန်နဲ့ပတ်သက်ပြီးရှုပ်ခွေးနေတယ်လို့စတီဖန်တူဂျာရက်ကပြောပါတယ်ဒါအပြင်ပြီးခဲ့တဲ့အပီလာအတွင်းကလည်းရိုဟင်ဂျာဘင်္ဂလီငါအုပ်ထက်မနေအေကတပ်ဖြတ်တယ်ဆိုပြီးလည်းပြောပါတယ်ဒီလိုအချိန်ကြီးမှာရခိုင်မျိုးပိုင်းကသတင်းတို့သတင်းမှားတွေကိုစိုးရိမ်
ကျွန်တော်ခံရသူတွေပြည်တံပေးခံရမှုကကင်းလွတ်နေတာတွေကိုဖြည့်ရှင်းမှုတာမကမြမပြည်တွင်းမှာလက်ရှိဖြစ်နေတဲ့အခြေအနေတွေကနေဒါမှလွတ်မြောက်နိုင်မှာလို့စတီဖန်ဒူဂျာရက်ကပြောပါတယ်အဲ့ဒီလိုမလုပ်နိုင်ရင်တော့မြမပြည်တွင်းကအကြံဖတ်မှုတန်တရားဟာလည်းပတ်နေဦးမှာဖြစ်တယ်လို့ဆိုပါတယ်ရတနာတွေပေါ်နီလန်းပေါင်းစုံနဲ့အကြံဖတ်မှုကိုရှုတ်ချပြီးတိုက်ပွဲတွေရဖို့ရတနာတွေကိုကြီးပေးလို့တ
ရှားဤတဲရင်နဲ့ဆစ်ဆောင်တွေနေထိုင်သူတွေရာချီရှိတဲ့စကားနန်ဒီပိုင်မျိုးနဲ့မြို့တော်မျိုးရွာမှာမီဒီယာညပိုင်းကလေပြင်းတိုက်လို့နေအိမ်လေးဆစ်ဆောင်တဲတွေတပင်းနေတောင်တနီကအဆောက်အုံတွေတက်တိုင်တွေပြိုလဲပျက်စီးခဲ့တယ်လို့သိရပါတယ်ဒီပိုင်မျိုးနဲ့ဒီမှာဆိုရင်မြို့ရဲ့ရှင်နဲ့နောက်ပေါင်းတောင်ဘက်ကရွာတွေမှာမိုးတက်လေပြင်းတိုက်ခံရပြီးလေဝေပုံစံနဲ့တိုက်ခိုက်လို့နေအိမ်လေး
အေးမိုးလန်တော်လေးရှိသလိုအဓိကလမ်းမကြီးတွေဖြစ်တဲ့ကြောက်ကလမ်းမကြီးနဲ့တာစီလမ်းမကြီးပေါ်မှာတကိုင်းကျိုးတွေပြီးပွားသွားပါတယ်မန္တရိုင်လိုက်ပြောဝေညွန့်တဲ့ကန်ထဲမှာလေအေးဘီ20ခွေးညနေပိုင်းကလေပြင်းတက်ခတ်လို့အေးအေး ညီမလေးငယ်မအခုနှစ်နွေရာသီဟာပူပြင်းဆုံးကာလလို့ပြောရမှာဖြစ်ပြီးတော့မနစ်ကထက်ပူမှုပူပြင်းပါတယ်။ချောင်းမြို့ဟာဆိုရင်ကမ္ဘာပူပြင်းဆုံးမြို့ဖြစ်စံကျင်ပြင်းသောမြို့ဖြစ်ပါတယ်။ဒါအပြင်ကမ္ဘာပူပြင်းဆုံးမြို့စင်မှာညီမလေးငယ်ကမြို့ငါမြို့ထက်မနည်းပါဝင်နေပြီလို့သိရပါတယ်။ဒါဟာအပူလိုင်းဖြတ်ချင်းကြောင့်ဖြစ်ကြောင်းမိုးစလဆောင်ကြီးလေးလာသူတွေကပြောပါတယ်။ဒါအပြင်နေပူချင်းန
ဒီနေ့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 ဒ